ရှာချင်းမင်းတန်ခါရဲ့မြင်းကပါအကျဉ်းသားဤစာအုပ်ကိုဖတ်ရှုခွင့်ပြုပါရန်ရှာချင်းနဲ့သက်ဆိုင်သူများအားလုံးထံမှခွင့်တောင်းလိုက်ပါတယ်ရှင်။အပိုင်းနှစ်တရှိုသူသည်မြင်းများဖြင့်ခီးထွက်လာခဲ့ကြရာမြင်းအယောင်မှလွန်စွာနီမြန်းသောကြောင့်မစိမတိုင်းသားတို့ကရာခင်းလောက်ကန်ရန်အထူးသင့်လျော်သောမန္တီလာမြင်းမျိုးဟု၍ချီးမွမ်းထောပနာပြုရသည့်မြင်းနီယာရဲ့သို့ဆောက်ရောက်လာခဲ့လေသည်သူရက်ကမြေနီယာရက်အဖြစ်၎င်းမန္တီလာဟူ၍၎င်းလူသည့်များကြတော့လေတံပဒီတသားတို့ကမူဤရက်ကိုမိတလာဟူ၍ခေါ်ကြလေ၏ရေရင်းများဤတောင်များတွင်အသုံးပြုသောအုတ်များကိုဤရက်မှရရှိနေသည့်အုတ်ဖုတ်သောသူများအုတ်ဖုတ်လုပ်ငန်းများကိုတွင်တွင်ကြွကြွလုပ်ကင်သောအုတ်ကုံတဲ့အုတ်တကြီးများနေထိုင်ကြလေ၏ထိုရက်တွင်တာယာလှပသောရေကန်တကန်လည်းရှိသည်ထိုရေကန်အနီးတစ်ဝိုက်တွင်ရာဆိုင်ပြိုးလုပ်ကင်သောရာသမားများနေထိုင်ကြလေသည်ထိုရက်တွင်နေထိုင်ကြသူတို့ကအနံ့အရသာနှင့်ပြည့်စုံသောအသီးနှံတို့ကိုစားတောက်ကြရ၏နူးညံ့သောအဝတ်အထည်များကိုဝတ်ဆင်ကြလေသည်ရေကြီးကိုတောက်ကြရ၏ထို့ကြောင့်ထိုရက်တွင်နေထိုင်သူတို့ကစိတ်ချမ်းမြေ့ကြရကုန်သည်စိတ်ချမ်းမြေ့ကြရသောကြောင့်မျက်နှာများလည်းကြည်လင်ကြကုန်၏အစဉ်သဖြင့်မိမိတို့အိမ်တို့လာရောက်တဲကိုသည်ဧည့်သည်တို့ကိုစောင့်မျှော်လျက်ရှိကြကုန်သည်ဧည့်သည်လာလျင်ကျွေးမွေးရန်အတွက်ဇန်သည်သည်၎င်းစီသည်သည်၎င်းအသီးနှံသည်သည်၎င်းအစင်သည်ရှိကြကုန်၏စီတော်ကြံပင်သည်နှင့်ငမဲတို့သည်မိထီလာမြို့တွင်သို့ရောက်ရှိနေကြပြီဖြစ်သည်ငမဲသည်၎င်းတို့စီးနှင်းလာသောမြင်းသုံးကောင်အုတ်တကြီးတူထံတွင်ရောင်းချပြစ်လိုက်ပြီဖြစ်၏ထိုရောင်းချ၍ရသောငွေဖြင့်လေးမြတာလီတာမာစတံပိုးဆိုင်တန်းကောင်းရွက်ပြက်စသည်တို့ကိုဝယ်ချမ်းမိဖြစ်သည်၎င်းရမထွက်ခွာသောအခါ၎င်းတို့သုံးသည်မုတ်ဆိုးသားဖားဖြင့်ရုပ်ဖြက်ခါထွက်လာနိုင်ခဲ့ကြပြီဖြစ်သည်ငမဲသည်မိထီလာနီးတစ်ဝိုက်ရှိတောဆန်းနှင့်ခင်နန်းတစ်ဝိုက်တွင်အမဲလိုက်လေသည်ရရှိသောသားကောင်များကိုဖြတ်၍စီတော်နှင့်ကြံပင်တင်တို့သည်ဖြတ်များဖြင့်ရွက်ကတရွာဝင်တရွာအတွက်သားစိမ့်တဲ့ကလေးများဖြင့်ရောင်းချရင်ခီးတစ်ခုကိုတရွေ့ရွေ့ဆက်ခဲ့ကြလေတော်သည်၎င်းတို့သည်တရွေ့ရွေ့ထွက်လာခဲ့ကြရာတာယာ၍စီပင်လှပသောတာစီဆိုသည့်အရက်ကိုရောက်ခဲ့ကြလေသည်ထိုမှတပံလွန်စွာလှပရှိလျသောရေကန်ကြီးအနီးမှဖြတ်ကတောင်ဘက်စူးစူးသို့ခီးဆက်ခဲ့ကြလေ၏ဆန်းကြောင်များတောင်ပူစာများတွင်ငှက်ပြောပင်များပေါရောက်နေသည့်အပြင်မြေလဲလွန်စွာအယောင်သွေးဆန်းလာသောကြောက်ဆန်းများထွက်သည်ဖြင့်ရောက်လာသူတို့ဖိုးစိတ်နှလုံးပျော်မွေ့ပွဲဖြစ်၍ပျော်ပွဲအတိပီသောအရက်တို့လည်းဆက်ရောက်ခဲ့ကြလေသည်မုံစိုးသားဖသုံးသည်ဤတိုင်းခီးထွက်လာခဲ့ကြရာအုတ်သားပကိုးဟုဆိုသည့်လွန်စွာတိုင်မြန်လာသောပြည်ကြီးတပြည်ဤမြို့တကာအနီးသို့ရောက်ခဲ့ကြလေတော်သည်ထိုတိုင်းပြည်သူတိုင်းပြည်သားတို့သည်ငွေကြေးတပြားဖူလုံကြ၏အဝိသက်အစားသက်များကိုဝတ်ဆင်ကြသည်ပွဲလန်းသပင်ကိုမွေ့လျော်ကြသည်ငမဲသည်စီတော်နှင့်ကြံပင်တို့အားမြို့ပြင်ရှိကုတ်ကိုပင်ကြီးတပင်အောင်းလိုက်ထားခဲ့ပြီး၎င်းကမူမြို့တွင်းသို့ဝင်၍မြို့ဤကြားကိုနားလည်ရန်ကြီးစုလေ့လာလေသည်မျိုးသူမျိုးသားချင်းချင်းပြောဆိုသောစကားများကိုလေ့လာမှတ်သား၏မြင်မြင်သမျှကိုကြည်၏ကြားကြားသမျှကိုမှတ်၏မြင်သမျှကိုကြည်၍ရှေ့တွင်မိတို့ဖြစ်မိကိုချင်းချင်ရ၏အုတ်သားပကိုးတိုင်းပြည်သူမိမများသည်မစိမမလာသောအဝတ်အထည်များကိုနှစ်နှစ်ချာချာဝတ်ဆင်ကြသည်ကိုမြင်ရသည်ဤကြောင့်ကိုထောက်လင်မစိမအထည်ကုန်သည်တိုင်းတစ်ပါးသားတို့သည်၎င်းတို့နေထိုင်ရာအရမအထည်ဝတ်များကိုရောင်းဝယ်ဖောက်ကန်းရန်အုတ်သားပကိုးစီတို့ကူးလာကြပေလိမ့်မည်ထိုကူလာသူတို့သည်ဤတမ်းမြပါနေ၍မူလနေထိုင်ရာအရက်စီတို့မပြန်တော့ပဲအုတ်သားပကိုး၌ပင်တေတပံတက်သဆုံးနေထိုင်သွားကြပေလိမ့်မည်ဤတို့မြင်းမြင်းသမျှကိုကြည့်၍နောင်ဖြစ်လက်တန့်ကိုခန့်မှန်းခြင်းအလောက်ကနမိတ်ဟူ၍ခေါ်၏အုတ်သားပကိုးသားတို့သည်ဈေးဝယ်ရန်အလုံးကချင်းနှောင်းကိုကန်၍ဈေးသို့ထွက်လာ၏ဈေးနီး၌၎င်းနှင့်တိကျွမ်းသူတို့က၎င်းအားတွေ့မြင်ရသောအခါဘယ်လိုလဲကိုရင်နေတိုင်းကိုတိုင်းဈေးဝယ်ထွက်ရသလားမိမကိုမခိုင်းတော့ဘူးလားဟုမေးလိုက်ထိုကဈေးချင်းအောင်ကိုင်းလာသူကကျုပ်ကအုတ်သားပကိုးသားအစေပြဒီတော့မိမချစ်တယ်ဗျကျုပ်တို့အုတ်သားပကိုးဆိုတာကအရင်ကသမုတ်တရားကြီးမဟုတ်လားဗျအဲ့ဒီမှာကရေပေါ်ပေါနေတဲ့ကျုံကလေးဆိုလို့ဇဘောကလေးတစ်ချက်စာတော့ရှိတာဗျဟင်းသာအဖိုးအမနှစ်ကောင်ပြန်ပြီးလာကြတာအဲ့ဒီကျုံကလေးကကျင်းလုံးအာကြီးလို့နှစ်ကောင်စလုံးချေချဖို့မရနိုင်ဘူးအဲ့တော့ဟင်းသာဖိုးကအရင်နားရတယ်ပြီးတော့မှဟင်းသာအမကဟင်းသာဖိုးရဲ့ကြောပေါ်မှာတက်ပြီးနားတယ်အဲ့ဒီကလေးကစပြီးအုတ်သားပကူသားတွေကဓာတ်သက်ပါပြီး
မိမကိုပိုချစ်တော်တာပဲပြောဟုပြန်လဲပြောဆိုကရီမောလီတော်သည်ငမဲသည်ဤเจ้าယာကိုတိချစွာမှတ်၏ဤเจ้าယာသည်ဥတာဘဂိုးတို့၏အတိတ်ထုံးကိုဖော်ပြနေ၏ထိုသူနှစ်ယောက်ပြောတဲ့ကဲ့သို့ယောက်ျားသည်မိမကိုချစ်ကြောက်ရသည်ဆိုသောစကားသည်မှန်မှန်ပဲရှိစေဦးသောထိုသူတို့သည်ခြားသောအယက်သားများကဲ့သို့မိမများကိုကြောင်ထိုးထားမည်မဟုတ်အရေးပေး၍ရှေ့တန်းတင်ချမည်မှာ၎င်းတို့၏ဓလေ့ထုံတန်းဖြစ်မည်ဟုငမဲကနားလည်သွားလေသည်ထို့ကြောင့်မြင်မြင်သမျှသည်နမိတ်ဖြစ်၍ကြားကြားသမျှသည်အတိတ်ဖြစ်လေသည်ထို့ပြင်ဥတာဘကူသားတို့သည်တမ္မတီပါပဲစီမှဂုံတယ်များယခင်ငှားထက်ပုံမှုများပြားစွာဝင်ရောက်နေကြောင်းကိုနေရာတော်တော်များများ၌အချိန်တော်တော်များများပြောဆိုနေကြသည်ကိုငမဲသည်ကြားရ၏ဥတာဘကူသားတို့သည်တမ္မတီပါမှဂုံတယ်များလမ်းဖွင့်ခြင်းကိုကြိုးစိုးတော်လဲစစ်တရန်အတွက်စစ်လန်းပွင့်မီကိုမူထိတ်လန့်နေပုံရလေသည်ဥတာပဂိုးသားတို့ကအခြားဥတာပဂိုးသားနှစ်ဦးအားအခုတလောတန်မတီပါဘက်ကလူတွေအဝင်ထွက်များနေတယ်ငါတို့စစ်ဖြစ်မှာတိတ်ပြီးစိုးရင်နဲ့ဟုပြောလာရနားထောင်သူနှစ်ဦးနဲ့တဦးကစစ်ဖြစ်တော့လဲတယုံပေါ့ကွာယောက်ျားဒါသွေးမိန်းမသားမွေးတယ်ကွာတို့တည်သွားရင်တို့သားသမီးတွေပေါ်လာမှာပေါ့ကွာဟုပြောလာရဗရမလူကဒီလိုအလွယ်မပြောနဲ့ကွာဒိုတိုင်းမိမာကစစ်တိုက်ဖို့စင်တက်ဆိုတာမဲမဲရရမရှိဘူးယထာတက်တို့မြင့်တက်တို့ဆိုတာကတော့အားကိုးလောက်လို့လားစစ်ကိုကော့ကဲနိုင်တဲ့စစ်သူရဲကောင်းဆိုတာကဖယ်နေရောက်ရှိလို့လေတမ္မဒီပါကဘယင်နော်ထာကသူကိုယ်တိုင်လည်းစစ်ကိုကောင်းကောင်းကော့ကဲပြီးတိုက်နိုင်တယ်သူ့လက်အောက်မှာကျန်းစစ်သားငထွေယူဂလုံးလက်ပဲညာဦးပြီးပြတ်တာဆိုတဲ့စစ်သူရဲကောင်းတွေကလည်းနေနေရရတွေမဟုတ်ဘူးတကယ်တိုက်လို့တိုင်မဲတိုက်ရမယ်ဆိုရင်ထမင်းအိုးတစ်လုံးချက်တွင်မှငါတို့တိုင်ပြီးကြသွားနိုင်တယ်ဟုပြောလေသည်တချို့ငမဲသည်ထိုစကားများကိုမှတ်သားပြီးဘကိုးဤစင်အားကိုချင့်တွက်၍နားလည်နိုင်သည်ဤသို့အများစုပြောဆိုနေသည့်စကားမျိုးကိုဆနဲဟုခေါ်လေသည်ထိုမှတစ်ဆင့်ဆနဲနာသည်ဟု၍ဖြစ်ပေါ်လာလေသည်ထို့ပြင်လူကြီးတို့ပြောသောစကားများကိုထိုကလေးငယ်တို့ကကြားလင်၎င်း၎င်းတို့ဤ၎င်းတို့ဘာသာအဓိပ္ပာယ်ကား၍ချင်းချင်းပြောဆိုရာကအစတွင်ကျလာသောစကားတို့လည်းရှိလေ၏ထိုစကားတို့မှာဘယင်တော်ရထားသည်နနက်တွင်လာသည်ဖြစ်စေသို့မဟုတ်ညတွင်လာသည်ဖြစ်စေဥတ္တာဘကိုးကိုနိုင်လိမ့်မည်မှာတေချာသည်နိုင်လျင်အချားစိန်ရွှေရဲ့နာများသာမကဥတ္တာဘကိုးကိုနိုင်၍ဘယင်ဤသမီးတော်မဏိဆန္ဒကိုပင်တိမ့်ပယူငင်သွားပေလိမ့်မည်ဟုခလေးတွေတွေးကအောက်ပါတိုင်းရွတ်ဆိုချလေသည်မနဲ့ပဲလာလာညပဲလာလာမိတိဆန္နာကတော့ပါမှာပဲပါမဲ့တူတူရံမမူနဲ့အမြန်ယူဖို့ပေးဤသို့ကလေးများရွတ်ဆိုနေသောစကားများကိုငမဲကမှတ်သားရလေသည်ကလေးများသည်လူကြီး၏အသံလုံးဟရယများဖြစ်လေသည်ကလေးများ၏နှုတ်ပြားမှထွက်ပေါ်လာသောစကားတို့သည်ကလေး၏ဟရယနှလုံးမှထွက်ပေါ်လာသောစကားလုံးများဖြစ်လေသည်ထို့ကြောင့်ကလေးများပါဇက်မှထွက်လာသောစကားများသည်လူကြီးများ၏ဟရိယနှလုံးမှထွက်ပေါ်လာသောအနှစ်ချုပ်စကားများဟူ၍ခေါ်ဆိုနိုင်လေသည်ထိုစကားများသည်မဖြစ်သေးသည်ကိုကြိုတင်၍ထွက်ပေါ်လာသောစကားများဖြစ်တတ်ပေ၏ထိုမဖြစ်သေးသောအရာများသည်လည်းကောင်းသောအရာများထက်ဆိုးသောအရာများသာဖြစ်လာတတ်သည်ဖြစ်ရာထိုမကောင်းသောဖြစ်ပျက်များကိုမိသူတစ်စုံတစ်ယောက်ကမှတန်းတားကြလိမ့်မည်မဟုတ်ထိုသို့မတန်းတားခြင်းကိုမတပံဟူ၍အလွယ်ခေါ်ကြလေသည်ကြာသောရှေးမှမကိုဖြုတ်၍တပောင်းဟုအမည်တွင်လေ၏ငမဲသည်နမိတ်အကြအတိတ်အများပြောသည့်စနဲကလေးများပြောသည့်တပောင်းများကိုကြည့်ရှုမှတ်သားပြီးလင်ဥတ္တာဘကုဤပစ္စကတ်အခြေအနေနှင့်အနာကတ်အခြေအနေများကိုကောင်းစွာတွက်ဆနိုင်ပြီဖြစ်၏ထို့နောက်၎င်းလိုရှိသောဖြစ်စည်းချို့ကိုဝယ်ယူ၍မြို့ပြင်သို့ထွက်ခဲ့လေသည်မြို့ပြင်သို့ရောက်လင်ကုတ်ကိုပင်ကြီးအောင်၌စောင့်နေသောစီတော်နှင့်ကြံပင်တင်တို့အားတွေ့ရလေတော့ဤစီတော်ကငမဲအားဘာမဲစနေထူးသလားဟုမေးလေဤထိုကငမဲကထူပြီလားကွယ်ဥတ္တဘကူကငါတို့တမ္မတီဘကစစ်လာတိုက်မှာကိုအတော်ပဲကြောက်လန့်နေကြတယ်ကြောက်မယ်ဆိုရင်လဲကြောက်ကြပဲကိုဒီနို့မှာကစင်ရကောင်းကောင်းမရှိရှာဘူးပဲအေရောစစ်ပြစ်တဲ့အထိကောင်းမနိုင်မှာမဟုတ်ဘူးငါတို့ရဲ့ဘရင်တော်ထားစစ်ချီတော်မူမယ်ဆိုတာနဲ့ဥတ္တဘကူဘရင်ကကျွန်တော်မျိုးကိုစိတ်မပြူပါနဲ့ကျွန်တော်မျိုးကခမည်းကိုအန်ရပေးမယ်လို့မဟုတ်ပါဘူးမယုံရင်ကျွန်တော်မျိုးအင်မတန်ချစ်တဲ့ကျွန်တော်မျိုးရဲ့တမီးတော်ကိုမရအဖြစ်ယူထားပါကျွန်တော်မျိုးကခမည်းကိုအန်ရပေးလာရင်ကျွန်တော်မျိုးရဲ့တမီးတော်ကိုတတ်ပြစ်လိုက်ပါဆိုတဲ့သဘောနဲ့တို့ရဲ့အတော်ရထားအတွက်သူ့ရဲ့တမီးကိုဆက်သားလိုက်မှာပဲဟုပြောလေသည်အဲ့လိုဆက်သားလိုက်ရင်စိတ်မတရရတော့ဘူးလားဟုစီတော်ကမေးလိုက်လေသ
Tại mi ya lo xem trai đam hậu bảo, xem trai bồ mồ la ao yong chi toa ya lo xem trai ya ra mẹ mình li ya hu nghe mẹ ga pian phi li li thu ga cha pin nghe ga. Bây giờ tại mi ro su ra le in a si ye nai nghe ye tại mi ro pian ma cao na ba. In a ma si ye nai nghe ye tại mi ro pi ya ra ha. Xem trai bồ a bang tiền tha le a bang pian si ta ma mo. Nai nai nghe nhin nhin cha cha ni bồ chou su tha le nhin cha in sa chou li ta sao lau ve tam bo si do le. တကယ်တော့တိုင်းပြည်ရဲ့ကံကြမ္မာကိုဖန်တီးပေးနိုင်တာမဟုတ်ဘူးခြေလက်ခံဘဝပဲဖြစ်တယ်ဟုပြောလိုက်ရငမဲကမန်ဗီသဘောမမီးရဲ့မမင်းတို့ကတော့ခြေလက်ခံနေမဟုတ်ဘူးကံကြမ္မာကိုဖန်တီးမဲ့သူတွေပဲဖြစ်တယ်ဟုပြောလိုက်ရစီတော်နဲ့ကြံပင်တဲ့တို့ဒီငမဲဤစကားကိုလွန်စွာသဘောကျသွားလေတော့ဒီထို့ကြောင့်အတန်လွန်လွန်လေးများဖြင့်ဤမောလိုက်ကြလေ၎င်းတို့ဤမောတမ်းများဤနောက်ွယ်တွင်ဩတာပကူတိုင
สิโรจันเป็นเด็กหนึ่งไม่รู้ดีเอาตาบกุมอยู่ด้วยตัววิญญาณเลยดีเอ็มดีพากินอุ้ยมุจิเลยสิโรเนี่ยจันเป็นเด็กหนุ่มอ่ะมีแม่ตัวเป็นเด็กมากเลยมีลูกจ้าคนอีกแล้วตอนนี้ตรงตาดีทัวร์ยัดดีตาในจามีสวรรค์จากเลยดีทัวร์นี้จะเป็นเลยตัวน้าผมมีตัวนี้ก็ทัวร์นี้มาเป็นสองแสนเท่าแล้วจ้าคนอีกเนี่ยเช่นตัวยาวตัวก้าตรงตาดี ยาดมยาตัวตรีนุกุเพลจ้ากงดีทุนเอาตรีมยาปนัยเช่นเช่นตัวสาจ้ากงอีแต่ทีนุยการอจอบีบีสงสงยาในวิเมมิโนเอริตรีนีปอเชบิวบีงารุตงยาตัวน้าบ่มีกุเวียเมหุงเมกาเปียวไลเลยดีจนอมารุฮาเบียนอยาทายเอทูเดชูเป็นเสมาจ้าพวยกาเวตัวน้าบ่มีกุเวียนโบลองรับแต่ขามาเย่เย่วงเวียนจ้าบุเบหุสีดอกาเปียวไลเลยดี ตัวน้าผมมีก็เว้นดอกเว้นใจมาเป็นทำไมแต่ช่วงเงี้ยสุดาเลยได้ลงเงี้ยมาบุแต่ตีแค่เว้นอาจจะคู่เดนเนอร์ลูกยาเลยลงเงี้ยมีอะไรมาเข้าบุอาจจะก็ยี่เจมพี่บาบุรู้เลยดีนี้มาแม่ไม่รู้ก็งานนี่เนี่ยเปลี่ยนนะก็ทำบีจีจะพี่เนี่ยจะพี่เซ็กเข้มบ่เปลี่ยนนี่เนี่ยมาแต่ช่วงเรื่องงานอยู่ก็ต้องพิวยาเลยหูยังไม่กลับเจอยังไม่คลีนเนอร์อุ้ยเป็นอะไรกูแล้วยังจีไรเลยดีโชคค่ะจำเป็นดีก็ ฉันว่ามารู้หรอแต่ช่วงเวทีเดียวแต่แรงก็ไม่ดีบุแต่แรงสุราบาลเลยหูไม่ไรเลยแต่ช่วงสุราการอชิมาเลยงารุเมมินัวแต่ช่วงรีบอ่ะเมนูฮามีอะไรงูสงสัยอะไรแต่ช่วงบ่แต่แรงสุราการดีลงมาผู้เมนูฮามีอะไรก็พิเศษเมนูฮามีอะไรต่างบีก็พิเศษเป็นนอยท้าด้วยแต่รีนี่ก็พูดเป็นอะไรตัวก็แต่แรงก็ขอเลยแต่ช่วงแต่แรงนี่ก็อาจจะยากจังแต่แรงพิจารณาเรื่องชีเลย แต่ช่วงแต่แรงนี่ก็เรามีเพียงเอาชมมือก็ไม่ใจรู้แต่เพื่อนนายงานเพียงแต่สาวก็แค่อยู่วิจารณ์เราไปได้เลยสิถ้าจะงานเยอะเลยแต่แรงงานมีสุรากาจีด้ากันแต่แรงอัตวิมายแต่แรงจงเพียงแต่ช่วยทุ่งเสือลูกแต่ช่วยตาตาหน้าผิวแห้งสาวแต่ช่วยอันนี้งานอยู่เรื่องมางานรู้ต้องยาวไปก็ทุ่งเสือลูกแต่ช่วยเรื่องมาไปเลยถ้าจะได้ก็ยืดจีเลยงานรู้ยังลูกผมกันบ่งในชุดชดวาระเนี่ยเสียบไว้ยังส่งเพียงหา มาชูมาลาพิจารณาเนี่ยกูรู้หูงั้นแม่ก็เปล่าเลยดิทุกการจำเป็นเองอ่ะป้าแม่ตัวน้าผมมีอยู่ไปรู้แต่แรกเนี่ยวิ่งจ้ามาเลยหูไม่ไรเลยเมื่อไรแต่ตาพาตัวยาวเพียงเนี่ยวิ่งจ้ามาบ่เสียดกันแล้วนะกันเลยบีป้าแม่ก็เมื่อไรพี่แม่ป้าแม่เมื่อไรพี่ยังแต่มีสีดอกก็ยังไม่ที่ดูการเรื่องมาแต่มีจำเป็นเองอ่ะแต่เรื่องก็ที่แม่ป้าแม่ก็ปองดูกูนานๆแม่เอริโลจะยืดยืดเนี่ยตัวบีตัวน้าผมมีก็จะยืดยืดเนี่ยวิ่งแม่ เอริโลเว็บบีดานเนี่ยที่ได้แสดงกับมวยแม่เอริแสดงอย่างกูนี่เนี่ยงานรู้เสียแต่โชว์โลโก้จุดนี้จุดเดียวที่เราอยากไปมาบ่หงเงี้ยแม่ก็เปล่าเลยดิทุนเอาเรื่องงานเงี้ยแม่ดิเนี่ยแหละพยายามไล่ที่สมีแต่เชิงกูสับยังสีรอกาอากาศดีจำเป็นแต่เนี่ยละก้าวงามุเนี่ยแหละพยายามไปมาด้วยสัตย์ใจเลยดิเนี่ยแหละพยายามเลยจำเป็นแต่เนี่ยสีรอกาไม่เวสามยากูเงี้ยแม่ก็กูรันชอบไปอีอีโดนี่ละก้าวโน้ตตรงตาดี เอาตาบกูนายนี่จ้าเสียงด้วยเสียงเราสั่งยามีลงเงี้ยด้วยจูซาเป็นซาลีจินจ้ากูอีทอดอบีเอ็นแทนลีจินจ้าตัวเจ้าแม่งคลีนอูมาล้วนซาเป็นแม่ในวิพีดีเราจะคู่กับอโปดีมาเก่าเนี่ยเอริโลอโปดีเอาสุรากาเลยอันนั้นไม่เอ็มจันลีจินยามเอริโลลีจินเนี่ยช่วยเรื่องซาทรัพย์ลงเป็นแม่นากาลาทำไมแม่เป็นแม่มาสู้ลูกช่วยแทนในเอาเราดูมาเพียบผู้ ช่วยแทนเมียมาตัวแทนแม่เลี้ยงมูเนลูเชียนยันดูยันแล้วเช่นมาแต่ดีไปตัวยามาไปดีรอ
ဘာပဲဖြစ်ဖြစ်အပိုးတင်အောင်လေ့ကျင့်ရမှာပဲဟုညီမဲကပြောလိုက်ရင်ကျန်ပင်တင်ကဟုတ်ပါတယ်ဗာမဲရဲ့လူရှိသူရှိမှာပြမှာဆိုတော့အလိန်ပေါ်သွားရင်အားလုံးတင်းပြီးကြမှာဒါကြောင့်ကျွန်တော်မတို့ပင်မခံပြီးလေ့ကျင့်ရမှာပဲဟုပြောလေသည်တင်းပြီးဟူသည်မှာအရှက်ရခြင်းဟူ၍ဖြစ်ပါသည်ဤကစကားချက်ဘုရင်တော်သာ၏တချို့သုံးသည်တူဝနာအားလောက်ကြံရန်အတွက်ဥဒ္ဒါပကိုးတိုင်းခုံအောင်လျက်လေ့ကျင့်အပ်သည်များကိုလေ့ကျင့်နေကြလေသည်သူတို့၏လေ့ကျင့်မှုများပြည့်စုံသောအချိန်ကာလသည်တူဝနာဘုံမီသို့မဟုတ်မနူဟာဘုရင်၏ကြဆုံးချိန်မရှိမနောင်ဖြစ်ပေလိမ့်မည်တူစွာဟုတ်သာစီတော်ကြံပင်တင်နှင့်ငမဲတို့သည်မြို့မြို့အနေနဲ့တွင်ရုပ်ဖြတ်ခါညီဝမြေဤသတင်းကိုနိုင်သမျှစုဆောင်၍ထိုသတင်းများပေါ်တွင်ညီနိုင်တိုင်ပင်ကြပြီးနောက်ခီးဆက်ခဲ့ကြလေသည်ထိုဆက်ခဲ့သောခီး၌စီတော်နှင့်ကြံပင်တင်သည်ကကြေတဲ့မကလေးများဖြင့်ရုပ်ဖြတ်သရုပ်ဆောင်ထားကြလေသည်ငမဲကမူကကြေတဲ့မိန်းမချောကလေးနှစ်ဦး၏ဖခင်မုတ်ဆိုးဘိုကြီးဖြင့်သရုပ်ဆောင်ထား၏၎င်းတို့သည်နိုင်ရှိသမျှပြီးစနာရှိသမျှမြေဝမြောက်ဖက်စီတို့တရွေ့၍တိုးလာကြလေသည်နောက်ဆုံးတွင်မြေဝမြေဤမြို့တော်အဝင်တကားဤသို့ရောက်ရှိခဲ့ကြလေ၎င်းတို့သည်မြို့ဝင်တကားဤအခြေအနေကိုလှမ်း၍ကြည့်လိုက်ကြသည်ကြည်မာသောညောင်မင်းကြီးများထိုညောင်မင်းကြီးများအောက်မှဈေးဆိုင်တန်းများထိုဈေးဆိုင်တန်းများရှေ့မှမြင်းခြေတန်းများနှင့်မြင်းများမြို့တကားပေါ်ရှိပြည့်စင်များပေါ်မှအဆောက်အအုံများမြို့တကားတဲ့တဲ့တွင်ကန့်လန့်ပိတ်၍ထားသောရင်းသားကိုအော်ဒရိုင်းမြင့်မြင့်ကြီးထိုအော်ဒရိုင်းမြင့်ကြီးရှေ့တွင်လူလာခေါက်တုံရှောင်နေသောတကားဆောင်ကင်းတို့များညောင်မင်းကြီးတပင်အောက်တွင်မြင်းခွာရိုက်ပေးနေသောမြင်းခွာဆိုင်များကိုတွေ့မြင်ရလေသည်မြင်းခွာဆိုင်များနှင့်အစွန်ဆုံးမြင်းခွာဆိုင်မှမြင်းခွာရိုက်သမားသည်၎င်းတို့သုံးဦးအားတစ်ချက်မျှငဲ့ဆောင်၍ကြီးလိုက်သည်ကိုသုံးဦးစလုံးတတိပြုတ်မိသွားလေသည်ထို့ကြောင့်ကြံပင်တင်ကဗမဲ့မြင်းခွာသမားကတော့ကျွန်တော်မတို့ကိုလှမ်းကြည့်နေတယ်သူဆိုင်ကလည်းအစွန်ဆုံးမှာဆိုင်ဆောက်ထားပုံကလည်းသူတစ်ပါးဆောက်ထားတာနဲ့မတူဘူးသူဆိုင်ကမြင်းဆောက်နဲ့တူတယ်အထက်မှာလဲမကြီးစေးရောင်မြင်းတကောင်ရှိနေတယ်မြင်းရဲ့အဆက်ပေါက်ကလည်းချင်းမြန်တော်တွေစီးတဲ့မြင်းရဲ့အဆက်ပေါက်မျိုးပြီးတော့မြင်းဆောင်ရဲ့ထင်မှာချိန်ထားတဲ့ဓလုတ်ကိုလည်းကြည့်ပါဦးအသွားကတူတယ်ဖြတ်ကကားတယ်ပြီးတော့ဓားပုံပါတယ်အနီးကတိုက်ခိုင်းလေးရှိတဲ့သူတွေကိုင်းတဲ့ဓလုတ်မျိုးပဲဘာပဲဖြစ်ဖြစ်ဒီမြင်းခွာရိုက်သမားကမြို့တကားလုံခြုံရေးအတွက်ချထားတဲ့တက်အပြင်လူမသိအောင်မိုးထားတဲ့ရှုပ်ဝက်လုံချိုရေးတက်ပိုးကဖြစ်လိမ့်မယ်ဟုပြောလိုက်ရငမဲကထင်းတိုင်းနဲ့မဆိုနဲ့ဝင်းတိုင်းနဲ့မမျိုးနဲ့မဲမင်းရဲ့လူရဲ့အရေးကိုမြည်ယုံနဲ့မဆိုနဲ့အောင်သူ့ရဲ့လှုပ်ရှားမှုအခြေအနေကိုကြည့်ရအောင်မယ်အရေးရော့အခြေပါပြည့်စုံမှပြောတာကောင်းတယ်ဟုပြောလိုက်လေသည်ထို့နောက်ကြံပင်တင်သည်စီတော်ကိုတရောင်းနဲ့တွက်လာပြီးနောက်ညောင်မင်းအောက်သို့မြင်းငော့ပြောင်းလိုက်လေသည်ညောင်မင်းအောက်တွင်ရှိသောအုတ်ခုံပေါ်တွင်ဝဝဖိုင်ဖိုင်လူတယောက်တင်မုံပြားကိုကိုင်ကတထောက်ထောက်ရေးချင်ရင်၎င်း၏ရှေ့မှမိန်းမငယ်တဦးကိုစကားပြောနေလေသည်ညောင်ပင်တွင်လည်းပိတ်ဆတစ်ခုချိန်ထား၏ပိတ်ဆပေါ်တွင်လှပသောခ ्यू ခုံများဖြင့်စလုံးဖော်ထားသည်ကိုတွေ့ရလေသည်စီတော်ကကြံပင်တင်အားအဲ့တော့ဘာလဲမိကျန်ဟုမေးလိုက်လေဟိုမှာခ ्यू ခုံတွင်နဲ့မွန်လိုစာတန်းဖော်ထားတာမတွေ့ဘူးလားအဲ့တော့ဖတ်ကြည့်ပေါ့ဟုကျန်ပင်တင်ကပြောလိုက်လေငါကညဲလောက်မှမွန်စာမတက်ဖဲ့ရေဟုစီတော်ကပြန်ပြီးပြောလိုက်လေကျန်ပင်တင်ကစီတော်ကတော့ချင်းချင်းလည်းမချမ်းဘူးလိန်တော့တာပဲတချို့တင်တဲ့တယ်တော့ညဲလည်းမွန်စာတင်ရတယ်မဟုတ်လားတပေါက်မှရေဟုပြန်ပြောလိုက်ရစီတော်ကဟုတ်ပါတယ်သတိမရေငါကကြည်စားတာပါခုကုန်နဲ့စာပေါ်ထားတာတော့ငါလည်းသိပါတယ်ဟဲ့ကျန်မာဖတ်တော့လူဝကြီးတဲ့ဟုစီတော်ကပြန်ပြီးပြောလိုက်လေသည်စီတော်နဲ့ကျန်ပင်တင်တို့သည်တူးကိုတူးလွန်စွာချစ်ခင်ကြသောတချို့မကလေးများဖြစ်၏တူးကိုတူးလွန်စွာချစ်ခင်ကြသည့်အလျောက်တူးကတူးကိုတပောက်ဟုခေါ်၏တပောက်ဆိုသည်မှာကျွန်ကမွေးတော်သူဟုအထိပယ်ရ၏ကျန်တူးကလည်းတည်းဟုခေါ်၏တည်းဆိုသည်မှာလည်းကျွန်ကမွေးတော်သူကိုပဲဆိုလိုခြင်းဖြစ်လေသည်ကျန်ပင်တင်သည်ညောင်မင်းကြီးအောက်မှဂျမဖက်လူဝါကြီးကိုကြည့်နေလေသည်ထို့နောက်ဘာမဲညောင်မင်းကြီးအောက်ကဂျမဖက်လူဝါကြီးကိုကြည့်ပါအောင်သူ့ရှေကမိန်းမကိုဘာရင်းများဂျမဖက်ပင်နေလည်းမသိပါဘူးဟိုမိန်းမကတော့ချုံပွဲကြီးချပြီးငိုးပွဲကြီးဆင်းနေပြီဟုပြောလိုက်ရငမဲကဒီတိုင်းပြည်မှာဂျမဖက်တဲ့ဆရာတွေများကြီးရှိတယ်သူတို့ကတော့ယုံကြလေရဲ့နောက်နေ့ကိုဘာဖြစ်မယ်ဘယ်တော့ချမ်းသာကြွယ်ဝမယ်မိန်းမများဆိုရင်လည်းဘယ်တော့လင်ကောင်းသားကောင်းရမယ်လင်ကောင်းသားကောင်းမရဘူးလင်မွဲလင်နာလင်အိုလင်မင်းနဲ့ညားမယ်အတိတ်ဘဝကသူများလင်များအားကွဲအောင်လုပ်ထားတဲ့အတွက်အခုဘဝမှာမိမိလင်နဲ့ကောင်းစွာမပေါင်းရဘူး
ลีเน่ป้องยามเมญญาไรตุลินเวยุเปลี่ยนเลยเมเอ้อล่ะเพียงยะคูบัวมาตุญาเล่นเมียกวยอย่างลุเตด้วยน้องบัวมาดีเมมากะละเวญญามายูสนาติยาคีโอตะโกเด้เปิ่มแค่แค่สวาลินชาถั่วยาเลยเมคีซงหยอดเดคามาตุญาเมลินกาลินโอลินเมลินนงลินพิงติงโกตัวบัวมาเหมี่ยวแก่ตัวสร้างจองทายนีดาโกตุยามเมเอ้อลีลินโอลินเมโกเราเลลเวกูกูเมียชาเบเนอะจาตออะยะต้องเมนากะลาเดลินแกมาต้องหยอดเนตุนายกานายตับบ่บีมา เฮ้ยลีโอลิมิงก็ย่าชาเลยไหมเด้ปีรอเอลโลดูการ์ดไม่พี่อ่ะจะมาเป็นเสียกับชีวิตลูกยาเด้เอลโลชีวิตเราก็แชนดี้ลูกคอเด้เอลโลแชนดี้พี่ลูกไปเด้ด้วยจะมาเป็นเสียกับอะไรแบบบุญเสียเด้ยังไม่เอากันจะมาเป็นเสียปงแต่งงานเลยมาตีบุกเอาไรจ้าหูเจ้าลายสีดอกก็บ้าไม่อะไรบ้างไหมจ้าตัวเราก็เพียงพี่เบี้ยวสุนีได้เลย เพียงพี่สุดีมาชีนี่เอลล่าฮัตตาเบี้ยวสุดจริงกูสุดเลยดีทุกอย่างป้าแม่ก็อาจจะก้าวเพียงพี่ลาดินจีลาสุรานางกาลามาตีเลยแม่หูเบี้ยวอีดินจีสุดีมาได้นายช่วยๆพี่ลูกจริงกูสุดเลยดีทุกอย่างจำเป็นเองอ่ะอาบ้าแบบพี่จุนนอมากาโรดีจะมาเป็นเสียชีมาตัวทันมีน้าวลาแม่กูเกินจะมากูเปรูสุรากูเอริจะมาเป็นลูกอาจีกูพักข้างจริงเนี่ย หูเปล่าเลยอ่ะสีรักตับบ้างอ่ะนี่ง่าแต่จะอุ้งเลยจ้างอะไรง่าจะมาหูตีฉันอ่ะปะลาบ้างอารู้ตัวไม่อ่ะหูเปล่าเลยดิทุกครั้งแม่ก็เลยแล้วก็หนูก็ดูไล่ใส่แกว่าแกว่าปลาอะไรงูจีเดียร์ลีกงจีกงมาสิรู้ว่ากูตัวบีบุ้งจ้าหูเปล่าเลยดิน่ารักไปก็เสร็จแล้วแต่จะมาเพียบไปเลยสิเจสุจะมาเลยสิจะมาตุ้ดจ้าบ้า